น้องมันนี่พ่อมาวินอะไรจีอ่ะจนน่ะทีน่ะพะมาชิมากวยဖြတ်ထွက်သွားတော့ဗောเนาะกูคွဲใส่นี่တော့จันลันโดดๆดันๆဖြစ်นี่โดคุณน่ะโดပဲไม่ตีไหลกูဗောเนาะโหချက်ချင်းလဲထွက်လို့မရတဲ့နေသားမျိုးမှာဆိုတော့ကျွန်တော်ပြင်တော့အချိန်ကြီးသေးသွားနိုင်တာဗောကရားပြည်နယ်နဲ့ရှမ်းပြည်နယ်တောင်ပိုင်းကရှေတန်းတိုက်ပွဲတွေမှာမရေမတွက်နိုင်တဲ့အသက်ပေါင်းများစွာကိုစစ်တပ်ဖွဲ့ဝင်တွေကကယ်တင်ပေးနေကြပါတယ်။ဒါပေမဲ့အဲ့ဒီဒေသတွေမှာပြိပခတွေပြင်းထန်လာတာနဲ့အမျှစစ်တပ်ဖွဲ့တွေရဲ့အသက်အန္တရာယ်တွေကပိုပိုပြီးတော့များလာပါတယ်။မင်္ဂလာပါရှင်။မြန်မာနိုင်ငံတဝမ်းမှာရှိတဲ့လူခွင့်ရေးနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုတင်ဆက်ပေးနေတဲ့ဒို့တန်အပတ်စဉ် podcast အစီအစဉ်ကနေကြိုဆိုလိုက်ပါတယ်ဒီအစီအစဉ်ကို Foundation Heron တဲကကူညီပံ့ပိုးပေးထားတာပါဒီတစ်ပတ်အစီအစဉ်ကိုတော့ဒို့တန်ရဲ့အလွတ်တန်းသတင်းတောက်မျိုးဆက်လှတော်ကရေးသားထားပြီးတော့ဒို့တန်ဖွဲ့သားတွေကဆက်လက်တင်ဆက်ပေးသွားမှာပါဆောင်းမအတွင်လုံခြုံရေးအခြေအနေတွေကြောင့်နာမည်တွေကိုပြောင်းလဲအသုံးပြုထားပါတယ်ရှင်မိုးပြဲမျိုးညောင်ဝိုင်းရက်ကွက်မှာဧပြီလ26ရက်နေ့ကတိုက်ပွဲတွေပြင်းထန်နေခဲ့ပါတယ်မိုးပြဲ rescue team တာဝန်ခံကိုမျိုးအောင်ကသူတို့အဖွဲ့နဲ့အကျူအဲ့ဒီတိုက်ပွဲကြားမှာရှိနေခဲ့တာပါသူတို့အဖွဲ့ဟာလက်နက်ကြီးလက်နက်ငယ်အန်တဲတွေကြားမှာလူနာရဲဘော်တွေကိုအသက်ဆုံးပြီးတွားရောက်ကယ်ဆယ်ခဲ့ပါတယ်။ဒါကကိုမျိုးအောင်တို့အဖွဲ့အပါအဝင်တခြားရှေ့တန်းစီးအဖွဲ့တွေရဲ့နေတဲ့သူဝါကြုံနေကြလို့ဖြစ်လာခဲ့ပါတယ်။အရင်ကကိုမျိုးအောင်ဟာလယ်သမားတစ်ယောက်ပါ။ရှမ်းပြည်နယ်တောင်ပိုင်းဖဲခုံမြို့နယ်သားတစ်ယောက်လည်းဖြစ်ပါတယ်။2021ခုနှစ်ဖေဖော်ဝါရီလဆက်အာနာသိမ်းပြီးတဲ့နောက်မှာတော့မိုးပြဲသပိတ်ကော်မတီမှပါဝင်ခဲ့ပါတယ်။2021ခုနှစ်မေလမှာတော့ဒီစီးအဖွဲ့ဖွဲ့ဖို့အခြေအနေဖြစ်လာခဲ့တာပါ။ဒီ movie scan တင်တိုက်ပွဲမှာပဲကျွန်တော်ဆက်ဆွဲတယ်တပိတ်ကကျွန်တော်တို့စီနေငယ်ကုစုထောင်းထားတာရှိတယ်တပိတ်မှာတန်ရရခဲ့ရင်ကျွန်တော်တို့ကုတတနိုင်အောင်ကျွန်တော်တို့အဲ့တပိတ်မှာလည်းကျွန်တော်တို့အဖြူခွင်းခံရတာနှစ်ခါရှိခဲ့တော့เนาะဆိုတော့အဲ့ဒါအဲကြောင့်လို့ကျွန်တော်အဲ့စီကုထားတူတဲ့စီနေလည်းကျွန်တော်တို့စခဲ့ခဲ့တယ် movie ရဲ့ scan မှာအဲ့တော့လည်းကျွန်တော်တပိတ် company ထဲမှာပါတဲ့လူတယောက်ကကျွန်တော်တို့ဟိုခံစုစွန်နဲ့ကျွန်တော်မကယ်ထုတ်နိုင်ခဲ့ဘူးဟောတကယ်ကိုအဲကျွန်တော်တို့ကဒီ fire zone ထိရောက်ရတယ်ဒါပေမဲ့တကယ် deadly zone မှာရောက်နေတဲ့လူကျွန်တော်တို့ကြားမှာခက်ခဲကြောက်ကွင်းပြင်ဖြစ်နေတယ်ကျွန်တော်မကယ်ထုတ်နိုင်ခဲ့ကျွန်တော်တို့တပိတ် company တယောက်ပါဆိုတော့သူကကြာဆုံးသွားတယ်မိုးပြဲအဖွဲ့မှာအကြမ်းမဖက်အာဏာပြည်ဆိုင်ရေးလှုပ်ရှားမှု CDM လုပ်နေတဲ့ဆေးဝန်ထမ်းတွေပါသလိုအခြေခံအရေးပေါ်ဆေးဘက်ဆိုင်ရာသင်တန်းတက်နေတဲ့ကိုမျိုးအောင်လိုတမန်ပြည်သူတွေလည်းပါပါတယ်။သူတို့အဖွဲ့လှုပ်ရှားနေတဲ့ကယားနဲ့ရှမ်းတောင်ပိုင်းဒေသတခုလုံးဟာလွန်ခဲ့တဲ့လတွေတုန်းကမြန်မာစစ်တပ်နဲ့ဒေသပြည်သူကာကွယ်တပ်ဖွဲ့တွေကြားတိုက်ပွဲပြင်းထန်နေခဲ့တဲ့နေရာပါ2023ခုနှစ်ပထမ6လအတွင်းမှာတင်ကရားပြည်နယ်အတွင်းလေချောင်းတိုက်ခိုက်မှုပေါင်း388ခုရှိခဲ့လို့ Progressive Granny People Force ကနေ August လအတွင်းထုတ်ပြန်ခဲ့ပါတယ်။ဒါဟာပြီးခဲ့တဲ့နှစ်ထက်နှစ်ဆပိုများလာခဲ့တာပါ။ ISP မြန်မာရဲ့အချက်အလက်ကိုကြည့်ပြန်ရင်လည်းစစ်တပ်နဲ့တိုင်းရင်းသားလက်နက်ကိုင်ဒါမှမဟုတ်ဒေသကာကွယ်ရေးတပ်ဖွဲ့တွေရဲ့မြေပြင်တိုက်ပွဲပေါင်း250နီးပါးရှိခဲ့ပြီးဒါဟာတနိုင်ငံလုံးအတိုင်းအတာရဲ့ငါးပုံတစ်ပုံကျော်ရှိပါတယ်ဒီနေရာဟာမဟာဗျူဟာကျတဲ့နေရာလည်းဖြစ်ပါတယ်မိုးပြဲဟာနေပြည်တော်နဲ့ကီလိုမီတာ100သာကွာပြီးကယားပြည်နယ်လွိုက်ကော်နဲ့ဘေကျင်းကရက်မှာရှိပါတယ်ရက်ဆက်ဖြစ်နေတဲ့တိုက်ပွဲတွေမှာဒီတစ်ခါဖဲခုံမြို့နယ်တဲကပဲမိုးပြဲအနောက်မြောက်ပိုင်းကတောင်ဆက်လုံးရွာမှာပါမြေကြီးပေါ်ဖြန့်ခင်းထားတဲ့ဝါတာဘလူးအစိမ်းအောင်ပေါ်မှာဒံယာရလူနာတွေလဲနေကြပါတယ်။ဆေးသွင်းမှုလိုအပ်တဲ့အိတ်ကိုလူတယောက်ကကင်ပေးထားပြီးတော့ခေါင်းအစာအိမ်နဲ့လက်မောင်းဒံယာရတာတဲ့ KNDF ရဲဘော်တို့ကိုဒေါက်တာအုံနဲ့အတူဆေးဝန်ထမ်းတွေကအားသုံးကိုဆိုင်ကူတာပေးနေပါတယ်။အရေးပေါ်လူနာကိုလိုအပ်တဲ့ကူတာမှုတွေပေးပြီးရတဲ့နောက်ဆေးရုံကိုအချိန်မီလွှဲနိုင်ခဲ့လို့လူနာကတော့အသက်ဘေးကနေလွတ်မြောက်သွားခဲ့ပါတယ်။အဲ့ဒီနေ့ကဒေါက်တာအုံရဲ့ဝိဇာဆေးဖွဲ့ကနေပြည်သူ့ကာကွယ်ရေးတပ်ပေါင်းစုရဲ့ဒံယာရသူ16ယောက်ကိုကူတာပေးခဲ့ရပါတယ်။
အသက်30ဝန်းကျင်အရွယ် CDM ဆရာဝန်ဒေါက်တာအုပ်ဦးဆောင်နဲ့ဝိဇာစီဖွဲ့ကို2022ခုနှစ်စက်တင်ဘာလမှာစတင်ဖွဲ့စည်းခဲ့တာဖြစ်ပါတယ်သူတို့အဖွဲ့ကဒေသမှာရှိတဲ့ရွာသားတွေနဲ့ဆစ်ဆောင်တွေကိုဆေးကုပေးပေမဲ့တိုက်ပွဲတွေဖြစ်လာပြီးဆိုရင်တော့ရှေ့တန်းရဲဘော်တွေကူတာရေကိုဦးစားပေးကြရပါတယ်။အဖွဲ့စားဖွဲ့ပြီးကလေးကကရားနဲ့ရှမ်းတောင်မှာဖြစ်ပွားတဲ့တိုက်ပွဲတွေရဲ့ရှေ့တန်းမှာလူနာ100ကျော်ကူတာပေးခဲ့ပြီးအသက်အန္တရာယ်စိုးရိမ်ရတဲ့ရဲဘော်လူနာ40ဦးထက်မနည်းကိုအရေးပေါ်ကူတာပေးနိုင်ခဲ့ပါတယ်။ခြေလက်ဖြတ်တောက်ပေးခဲ့ရတဲ့ရဲဘော်10ဦးခန့်ရှိတယ်လို့ဆိုပါတယ်။အဲ့ဒီတဲကမှအခက်အခဲဆုံးကုသပေးခဲ့ရတဲ့တစ်ခုကိုတော့ဒေါက်တာအုပ်ပြပြတထင်မှတ်မိနေစေပါဘိုက်ကိုလက်နက်ကြီးချပြီးသွေးပေါင်လုံးဝမရှိတော့တဲ့ PDF ရဲဘော်တရားကုခဲ့ရတော့ကပေါ့သွေးချက်ချင်းသွေးမှုလည်းလုံခဲ့တာပါသူကဘာဖြစ်လဲဆိုအသေးခွဲဝါအသေးခွဲဝါပြီးအသေးကိုဖောက်ထွက်ဝါပြီးတော့နောက်ကကြောက်ကက်ကဲထိတ်တချမ်းကိုဖောက်သွားတယ်ဖောက်ပြီးတော့နိုင်ရောနောက်ဘက်မှာတော့ကန့်နေကြောကျွန်တော်သွေးရီစုပ်ထုတ်တန်ရှင်းလုပ်ပြီးတော့ဒီရာကိုအသေးကိုပြန်ချုပ်ရတယ်ပေါ့နော်ကြောက်ကက်တစ်ဖက်ထုတ်ရတယ်ပေါ့နော်ညာဘက်ကြောက်ကက်ထုတ်လိုက်ရတယ်ပြီးတဲ့အခါကျတော့ဒီအစဖယ်တယ်ပြီးတော့သွေးတွေကိုကျွန်တော်တောက်ချက်သွင်းတယ်သွေးရလူနာကသွေးပေါင်ကခွဲခန်းဝင်ပြီးတော့မိနစ်40လောက်ထိကိုမတက်လာသေးဘူးပင်ပန်းသွားပြီအဲ့လူနာကခွဲခန်းအထွက်တော့သွေးပေါင်ကြီး180နဲ့ထွက်တယ်စီးလဲထွက်တယ်အဲ့လူနာကတော့မမရပဲကျွန်တော်လွတ်လိုက်လို့ရှိရင်သေချာတယ်200 300ပေါ့15မိနစ်လောက်မောင်းလိုက်လို့ရှိရင်200 300ကျော်ပြီးသားပဲအဲ့လောက်ရောက်တာနဲ့ကိုတီးမှာပဲဟိုစွန့်စွန့်စားစားဝင်ဟိုဝင်ခွဲခန်းဝင်နေဆိုတာမိုက်မိုက်ကန်ကန်ဝင်လိုက်ရတယ်ဒါမျိုးလွတ်လိုက်ရင်တော့တီးမှာကျင်းသေးတယ်အဲ့ဟာတော့အသက်ကျင်နိုင်လိုက်တယ်ပေါ့နော်ဆေးအဖွဲဖြစ်တဲ့အတွက်ကြောင့်ရှေ့တန်းမှာဒံရရရဲဘော်လူနာကိုခွဲဆဲဖြတ်တောက်နေတော့မှလက်နက်ကြီးကြတာလင်းရင်ဘုံကျဲခံရမှာကိုအများရန်စိုးရင်ထိတ်လန့်နေရတယ်လို့ဒေါက်တာအုတ်ကဆိုပါတယ်တခါတလေဆိုကုနေရင်လည်းလူနာကိုရွှေ့ပိုလောက်ရတာတွေလည်းရှိပါတယ်အနီးနားကြလာလို့ကျွန်တော်အစရမှန်လို့ကျွန်တော်တို့တခြားရှိပြောင်းရတာမျိုးတွေရှိတယ်နောက်တစ်ခါကျတော့လေချောင်းတက်ခိုင်းမှုပေါ့နော် air strike နဲ့အဲ့လိုမျိုးလေနဲ့လာပြီးကျဲတာပြစ်တာမျိုးလုပ်မှာတော့အများအားဆိုးရင်ဒါလေရင်ကျတော့ကျွန်တော်တို့အတန်ကြရင်ရှောင်းတိန်ဝုတ်ပဲဒီခုနလိုကိုကိုခွဲစိတ်နေတော့တန်လန်တိုးလို့တန်လန်ဖြစ်နေလို့ခုနလိုပဲမတိလိုက်ဘူးပေါ့နော်ဟိုချက်ချင်းလဲထွက်လို့မရတဲ့နေသားမျိုးမှာဆိုတော့ကျွန်တော်ပြင်တော့အချိန်ကြီးတေဝါနိုင်တာပေါ့ခြေတန်းမှာတော့တက်နေရတော့အချိန်မျိုးရှိတယ်လေချောင်းပေါ့အဓိကလေချောင်းနဲ့လက်နဲ့ကြီးကြောက်ရတယ်ပေါ့ဒီဒေတာမှာပြီးခဲ့တဲ့ April လကစလို့ရှေ့တန်းဆင်းမှုအ ਨੇ ဆုံး9ဦးအသက်ဆုံးရှုံးခဲ့ရပါတယ်။ April လ9ရက်နေ့မှာစက်ကောင်စီရဲ့လေချောင်းတိုက်ခိုက်မှုကြောင့်ဖဲခုံမြို့နယ်တောင်စလုံးကျွေးရွာအနီးရှေ့တန်းဆင်းမှုပြေမှာဆေးကုသနေတဲ့ကိုမျိုးအောင်တို့မိုးပြဲ Rescue Team ရဲ့ဒုနာပြုတအူအသက်ဆုံးရှုံးခဲ့ရပါတယ်။မေလ29ရက်နေ့မှာလည်းတောင်စလုံးကျွေးရွာနယ်ကရက်ဖဲခုံမြို့နယ်လက်တင်ကျွေးရွာအနီးမှာစက်ကောင်စီကတိုက်လေရင်နဲ့ဘုံချဲချတာကြောင့်အဲ့ဒီနေရာမှာရှိနေတဲ့ဒီမော့ဆို Medic Unit ကအဖွဲ့ဝင်၄ဦးတေဆုံးခဲ့ပါတယ်။ဘယ်အခြေအနေမျိုးမှမဆိုဆေးဘက်ဆိုင်ရာအဆောက်အုံတွေဒါမှမဟုတ်ဆေးဝန်ထမ်းတွေကိုတိုက်ခိုက်ခြင်းမပြုရဘဲဒဏ်ရာရအပြားနာနေသူတွေကိုအကာအကွယ်ပေးရမယ်လို့ Geneva Convention သဘောတူညီချက်တွေမှာပြဋ္ဌာန်းထားပါတယ်။ဒါပေမဲ့မြန်မာနိုင်ငံတော်မှာတော့ဒီလိုဖြစ်ရပ်တွေတိုးလာတာကို Insecurity Insight ကအချက်လက်ပြုစုထားပါတယ်။2022ခုနှစ်တစ်နှစ်အတွင်းကျမ်းမာရေးအဆောက်အုံ46ခုတိုက်ခိုက်ခံရပြီးဆေးဝင်တဲ့28ဦးအသက်ခံခဲ့ရပါတယ်2023ခုနှစ်ပထမ9လဘတ်အတွင်းမှာတော့ကျမ်းမာရေးအဆောက်အုံ83ခုတိုက်ခိုက်ခံရပြီးဆေးဝင်တဲ့24ဦးသေဆုံးခဲ့ရပါပြီရှေ့တန်းသွားရင်ဆေးမှုတွေကအကာအကွယ်အဖြစ်အနည်းဆုံးဟဲမတ်အုပ်ထုပ်နဲ့ကြီးကအင်ဂျီတွေဝတ်ကြပါတယ်ပြီးတော့သူတို့နေတဲ့နေရာပတ်လည်မှာလည်းဘုံခိုခြင်းတူထားကြရပါတယ်။တချက်မှတော့ငြိမ်ငြိမ်မနေကြရပါဘူး။ဆေးအဖွဲ့တွေဟာသူတို့အသက်တွေနဲ့ရင်ထားရယုံတာမကပဲဆေးကုသရေးအတွက်ရန်ပုံငွေရရတိုက်ပွဲလဲဝင်နှွှဲနေကြရတာပါ။အဓိကကတော့ရှေ့တန်းကဒဏ်ရာရသူတွေစီတွားနိုင်ဖို့ဓာတ်ဆီလိုတယ်လို့ဆေးကုပေးနိုင်ဖို့ဆေးပစ္စည်းအထောက်ပံ့တွေလိုပါတယ်။စစ်ကောင်စီကဆေးဝါးလောင်စာစီရိတ်ခါနဲ့တခြားကုန်ပစ္စည်းတွေကရားပြည်နယ်ထဲတင်သွင်းတာကိုပိတ်ပင်ထားပါတယ်။ဒီတော့ကုံစိမ့်နှုံးတွေကတက်နဲ့ထောက်ပံ့ရေးပစ္စည်းတွေရဖို့အနေခရီးတွေဖြတ်ရပြန်ပါတယ်တချို့ဈေးဆိုရင်ရှားပါတယ်တချို့ကကျတော့ control rate တွေဖြစ်တယ်ဟောထိန်းချုပ်ဈေးဝယ်ဆိုဝယ်လို့မရရရှိတယ်ဒီနေရာတွေကလည်းတကယ်ဟိုရှေ့တန်းမှာတော့ဒီခွဲစက်ကမ်းမှာတော့သုံးတဲ့ဈေးတွေပေါ့နော်တချို့ကကျတော့လမ်းကြောင်းကျက်တယ်ပေါ့အဲ့ခါကျတော့အခက်ခဲရပါလေဆိုဈေးဝါသုံးဈေးကအင်မတန်များတယ်ကျွန်တော်သုံးရင်သုံးသလောက်ကုန်တယ်ပေါ့လူနာများရင်များသလောက်ကုန်တယ်ရှေ့တန်းတက်ရဆိုလဲကျွန်တော်ကုဆေးနဲ့ကိုအဲ့လိုမျိုးယူပြီးတက်တာမျိုးတွေများတယ်ဝိဇာစီအဖွဲ့အနေနဲ့ကတော့အဖွဲ့ဝင်တဦးချင်းနီးစက်ရမိတ်ဆွေတွေစီမှာအလှူခံကြပါဗါတယ်။
တခါတရံတော့ကရင်နေပြည်အတိုင်းအမြံကန်ကောင်စီ KSCC ကျမရေးတာဝန်ခံစီကစေဝါအချို့ရတာရှိပါတယ်ရိတ်ခါနဲ့ယာယီနေရထိုင်ခင်းအတွက်ကုန်ကြဆေးတွေကလည်းရှာရပါသေးတယ်စစ်တပ်ကပြစ်မှတ်ထားနေတဲ့စီးရုံစီးကန်းတွေမှာတော့သူတို့နေလို့မရပြန်ပါဘူးဒီလိုအခက်အခဲအမျိုးမျိုးကြားကပဲကိုမျိုးအောင်နဲ့သူ့အဖွဲ့ကတော့သူတို့အလုပ်တွေကိုအပြတ်မခံလုပ်နေကြဆဲပါပဲပြီးခဲ့တဲ့ရက်တော့လည်းကျွန်တော်တို့စီယူလင်းလာပြစ်သွားတယ်အဲကျွန်တော်စီခံလာပြစ်သွားတော့ပေါ့နော်ဆိုတော့ဆယ်လုံးတပြန်နဲ့လာကျဲချသွားတာငါကောင်းတော့ကြိခိုက်မရှိခဲ့ဘူးပေါ့နော်ဆိုတော့ကျွန်တော်တို့တော့ခုနောက်ပိုင်းတော့စိတ်ထန်ရလာတယ်လူကုလုံးချုံမူရေးကိုအဓိကဥစားပြလာတယ်ကျွန်တော်အဖွဲ့ဝင်တွေကလည်းလင်းလာဆိုနေဟိုသူက6ချာကုန်တော့တယ်ခွေးတော်များပေါ့နော်ဒါပေမဲ့တော့အချုံမပေးဘူးကျွန်တော်တို့စသွေးလုံနေတယ်မိသားစုရဲ့ကိုခြံခဲ့ပြီးဒေါက်တာအုပ်ကတော့နိုင်ငံရဲ့တထောက်တနေရာမှာသူလှုပ်တင်တာတွေကိုလုပ်နေခဲ့ပါတယ်။အာနာမသိငင်ကသူ့မှာဒီထက်တတောက်တတရှိရဲ့ဈေးရုံတစ်ခုမှာအလုပ်လုပ်ခဲ့တာပါ။ဒါပေမဲ့သူ့မှာနောင်တရနေမှုစိတ်ကူးတွေရင်နေဖို့လည်းအချိန်မရှိနေပါဘူး။ကျွန်တော်ဈေးတော့ဈေးကူးပြင်းလိုက်မယ်ထင်တယ်။တခြားလည်းကောင်းမှုတခြားကမလုပ်တတ်တော့လေ။ဒါဒီတော်လိုင်းထဲမှာဟိုမတည်သေးရင်တော့ဈေးတော့ဈေးကူးပြင်းလိုက်မယ်။အော်တခြားတော့ဘာမှတော့သူ့တွေလုပ်ဖို့တော့မရှိပါဘူး။ကျွန်တော်လည်းတခြားကောင်းမှုမလုပ်တတ်ဘူး။မအောင်ရင်တော့မအောင်လာတော့မအောင်ဘူးဆိုတာလေဖြစ်နိုင်ကြတခုပါပဲဒါပေမဲ့မအောင်နဲ့မအောင်လို့ကျွန်တော်တော့မယူဆအောင်မယ်လို့ပဲယူဆပြီးကျွန်တော်တိုက်တာပဲဟိုမအောင်နဲ့အောင်လို့မယ်ပေါ့နော်ကျွန်တော်အသေးသေးတိုက်မယ်ပေါ့ဒါကတော့ဟိုကျွန်တော်ဘက်ကပြက်တာဟိုကိုကဘက်ကအာမခံနိုင်တဲ့ဟာပေါ့ကျွန်တော်တို့ဒီမအောင်ရင်တော့ပြီးတဲ့တိတိုက်မှာပဲကျွန်တော်သေးသေးတော့တယောက်တည်းကျန်တယ်တယောက်တည်းတော့ငချက်ပြစ်ချပြီးကျွန်တော်တနက်ပြင်လည်းပြင်ပါတော့ကျွန်တော်ပဲကျန်တယ်ဆိုရင်တော့ဒီလိုတော့သွားမယ်တို့တန်ရဲ့ဒီတစ်ပတ်အစီအစဉ်ကိုနားဆင်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။နားဆင်သူတွေရဲ့လူမှုကွန်ရက်ပေါ်ကနေဝေဖန်အကြံပေးတာတွေကိုလည်းကြိုဆိုပါရစေ။ဒီအစီအစဉ်ကိုအလှူရှင်တွေရဲ့ကူညီမှုနဲ့ Foundation Heron Day ကပံ့ပိုးပေးထားတာဖြစ်ပါတယ်။တို့တန်အတန်းလှန့်အစီအစဉ်ကို Frontier မြန်မာရဲ့ website နဲ့ Facebook စာမျက်နှာတွေအပြင်တို့တန်ရဲ့ Facebook စာမျက်နှာ SoundCloud YouTube iTunes ကနေလည်းဝင်ရောက်နားဆင်နိုင်မှာဖြစ်တယ်လို့VOA ကထုတ်လွှင့်တဲ့ရေဒီယိုအစီအစဉ်မှာလဲစနေနေ့ည9:00 နာရီကနေ10:00 နာရီအတွင်းနဲ့တနင်္ဂနွေနေ့မနက်6:00 နာရီကနေ8:00 နာရီအတွင်းမှာလဲနားဆင်နိုင်ပါတယ်။နောက်တစ်ပတ်ထုတ်လွှင့်မယ့်ဒိုးအတန် podcast အစီအစဉ်ကိုလဲစောင့်မျှော်နားဆင်ပေးကြပါအောင်ရှင်။